အားလုံးမင်္ဂလာပါဗျာ။ဒီနေ့26ရက်17လ2021တောက်ကြနေ့မနက်9:39မိနစ်အချိန်တပည့်တော်ပို့ချရသောအရဗတ်အင်္ဂလိပ်ဂရမ်မာအစမြင့်အင်္ဂလိပ်စာသရာသင်ခန်းစာများစတင်ပို့ချပေးပါတော့မယ်ဗျာ။အပိုင်းအဖြစ်တော်ဘလောက်တော့အပိုင်း5အရဗတ်အင်္ဂလိပ်ဂရမ်မာအပိုင်း5စတင်ပို့ချပေးပါတော့မယ်ဗျာ။အွန်လိုင်းမှာကြည့်ရှုလေ့လာကြကုန်သောညီငယ်ညီမငယ်များအားလုံးလည်းပဲမင်္ဂလာပါအားလုံးကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေလို့ဥစွာဆုတောင်းပတနာပြုပေးပါတယ်ဗျာ။ဒါတပည့်တော်ဒီနေ့ဒီအဂရီဒီဂရီချင်းဆော့အဂျစ်တော်ကွန်နတီအဘိဓမ္မာပေါ့ဗျာနော်။ဆရာရှင်ဗျာများစာအုပ်ပေါ့တပည့်တော်ဟိုနေ Global English Grammar ရဲ့စာအုပ်ပဲမှာလဲဆိုတော့စာမျက်နှာ193ကိုလည်းကြည့်တယ်အောင်နော်။193ထဲမှာရှိတယ်ပြီးတော့ဒီစာအုပ်ထဲမှာရှိတယ်ပေါ့ဒီပြီးတော့ရဲ့ဘယ်ထဲမှာတော့မလဲဒီ PowerPoint ထဲမှာတော့ပါမထားဘူးဒါလေးကိုလိုရင်းလေးပြီးတော့လည်းဖတ်ပြလိုက်မယ်နော် online မှာရှိတဲ့လူတွေလည်းကိုပန့်ကိုစားခဏလေးနှာထောင်ကြည့်လိုက် subject ရဲ့ battery ရဲ့ c ရဲ့ dan ရဲ့ noun 2ဆိုတာလေအဲ့ဒါကဒါပြီးတော့ pattern number ဘယ်လောက်နဲ့တူလဲဆိုတော့ဟိုဘက်မှာ pattern ပြောခဲ့တယ်ဘယ်လောက်တော့နော် pattern number ဘယ်လောက်နဲ့တူလဲ3နဲ့တူတယ်နော်အဲ့ဒါတည်းရှင်းပါတယ်ပတ္တနံပါတ်3နဲ့အမှတ်တော့ရွံ့မြတ်တွေ is more generous than other ရွံ့မြတ်တွေကတခြားလူတွေထက်ပိုပြီးတော့ပါတော့တခြားလူတွေပိုပြီးတော့ generous ဆိုတာတရားတရားရှိတယ်ရှင်းတော့ပြောတဲ့အခါကျ other not as generous as ရွံ့မြတ်တွေဆိုတာကသူပတ္တနံပါတ် 1 နဲ့ပြန်ပြီးတော့တူတယ်ဘာနဲ့တူရတော့ပတ္တနံပါတ် 1 other တခြားလူတွေကတဲ့ as generous as ရွံ့မြတ်တွေရွံ့မြတ်တွေတရားတရားရှိတယ်လို့ not ဆိုတာပါတော့တရားတရားမရှိဘူးအတူတူပါပဲမနေ့တော်ကသူတို့သင်ခဲ့တဲ့အဲဒီမှာလေမတော်မှတ်မိမယ်မနေ့ကသင်ခန်းစာထဲမှာဘာမှလဲဆိုတော့မနေ့ကတော့စန်းတန်းကိုပထမဆုံးစန်းတန်းကိုဘာနဲ့သုံးခန်းနဲ့ဆိုတော့ SBA not SBA ပုံစံဘာပုံစံတော့ဒီမှာပြမယ်မနေ့ကလေးပြန်ထုတ်ပြမယ်ဘာမှမခက်ပါဘူးဒါလေးကိုရှင်းတော့နည်းပြပြီးတော့မနေ့ကလေးမှာကြည့်မယ်ရန်ကုန်ဒီမန္တလေးပုစကဲတို့မပူပါပထမဆုံးသူကတော့နံပါတ်1ပတ်တန်ရဲ့ negative ကိုအရင်ဆုံးသင်တယ်ဘာတော့နံပါတ်1ပတ်တန်ရဲ့ negative ရွံ့မြတ်ဘာရန်ကုန် is not as ordered mandalay နောက်ကစပြန် as ordered mandalay ပါတော့ mandalay ပူသလိုရန်ကုန် is not ဘာဖြစ်လာတော့ရန်ကုန်ကမပူဘူး mandalay ပူသလိုရန်ကုန်မပူဘူးဆိုတော့ mandalay hotter than ရန်ကုန်ဘာဖြစ်လာတော့ mandalay သည်တန်းရန်ကုန်ရန်ကုန်ထက် hotter ပိုပူတယ်အဲ့ပတ္တန်တစ်ခုမှာပတ္တန်နံပါတ်ပေါ့ရွံ့နေရန်ကုန် is not as ordered mandalay ဆိုတာပတ္တန်နံပါတ် 1 ရဲ့ဘာပုံစံလဲ affirmative negative လား negative အောက်ကဟာကနံပါတ်3ရဲ့ပါတော့အဖတ်မေးတဲ့အဲ့ဒါကိုပဲဒီနေ့ဒီမှာမင်းတို့စာအုပ်ထဲမှာ193မှာမှာတာကဗျောင်းမြန်လောက်ထားတယ်ဗျောင်းမြန်ဆိုတာအောက်ကဘာကြောက်ပေါ်မှာရင်ဆုံးမြေးပြီးတော့ဆိုလိုချင်တာကနံပါတ်3ပတ်တန်ကိုချပြေးပြမယ်ဆိုရင်လည်းပဲဘာနဲ့သွားတူလဲဆိုရင်နံပါတ်1ပတ်တန်ရဲ့ negative နဲ့တူတယ်သဘောပေါက်လားနံပါတ်1ရဲ့ negative ကိုနံပါတ်1ပတ်တန်ရဲ့ negative ကိုပြထားရင်လည်းပဲပြန်ပြောဗျောင်းမြန်ဘာနဲ့တူတော့ပတ်တန်နံပါတ်3ရဲ့အဖတ်မေးတဲ့နဲ့တူတယ်အတူတူပဲရှင်းနေတော့အပေါ်အောင်ပြောင်းပေးတာမလားအပေါ်ချောင်းပေးတာရအောက်ကချောင်းရအောက်ကချောင်းပေးတာရအပေါ်ချောင်းပြန်ရဒါလေးပဲဒီစာအုပ်ထဲမှာရှင်းသွားပြီနော်အဲ့မှာမရပါတယ်ပါတော့ A language is more important than a subject than a subject ဘာသာတရားတစ်ခုတဲ့ A language ဘာသာစကားတစ်ခုက is more important ဆိုတော့ပို့ပြီးတော့ရေးကြည့်တယ် Subject ဆိုတာဘာသာရပ်ပေါ့ဘာသာရပ်တစ်ခုတဲ့ဘာသာစကားတစ်ခုကပို့ပြီးတော့ရေးကြည့်တယ်အဲ့လိုပြောရမလားနိုင်ရှင်မြားရှင်းတာပြောင်းတဲ့အခါကျတော့ပြောချင်တာကအဲ့နှစ်ခုမှဘယ်ကောင်ကရေးကြည့်တာတော့ဘာသာစကားအဲ့တော့ဘာသာတရားတွေစသည်ဘာသာရက်တွေပေါ့ subject ကဘာသာရက်ခေါ်တယ်ဥပမာပေါ့သမိုင်းတို့သင်္ချာတို့အင်္ဂလိပ်တို့ဒါကဘာခေါ်လဲဘာသာရက် language ဘာသာစကားဆိုတာကမြန်မာစကားအင်္ဂလိပ်စကားတရုတ်စကားဒါကပို့ရေးကြည့်တယ်ဘာပေါ့လားဆိုတော့နိုင်ရှင်မြားရှင်းတာပြောင်းတဲ့အခါကျတော့ subject is not as important as language လို့ဖြစ်သွားတယ်ဘာပေါ့လဲနော်အဲ့ဒါကဘာပုံစံရေးသွားလဲဆိုတော့နံပါတ်1ပုံစံရဲ့ဘာပုံစံတော့ negative တည်သွားပြီအဲ့တော့ကျွန်တော်တို့ကရှင်းသွားပြီနော်အဲ့တော့ဒီလိုတော့သွားမယ်နံပါတ်10ပတ်တန်သွားမယ်ဒီနေ့နံပါတ်10ကဘာပြောလဲဆိုတော့ဒီမှာ from comparative to comparative တဲ့ from d အဲ့မှာနော်
အမကြီးပါဘောင်းကမာရီတူကမာရီတွေ့တယ်နော်အမကြီးမယ်ကမာရီတူဒီတူဒီတူတူဒီတူပြောင်းနေကွာနှုတ်မချက်ကနိုင်ရှင်မှုများရှင်းအောင်မပြောင်းပြောပါတော့အရှင်ဘတ်နေရာမှာဘတ်တူပီစာဝင်လာမယ်ပြောကြည့်ပါတော့အရှင်ဘတ်နေရာမှာအရှင်ဘတ်တဲ့ဆိုတာကကိုယ်သွားသည်တို့ဤစားသည်တို့ဘိုင်းဝဲသည်အဲ့ဒီနေရာမှာဘာတွေဝင်လာမှာတော့ဘတ်တူပီအမေဆာဝတ်ဆွဲစသည်ဖြင့်ဝင်လာလိမ့်မယ်နောက်တစ်ခါသွားမယ်နောက်တစ်ခါဘာလဲဆိုရင်အရှင်ဘတ်ကိုပြုတ်လို့သူနောင်ပြောင်းတဲ့ပြောအရှင်ဘတ်ကိုပြုတ်လို့သူဘာတော့နောင်ပြောင်းအရှင်ဘတ်ဆိုတာကမင်းသိတယ်ခုနပြောတဲ့ဘိုင်းဆိုရင် BY ဘိုင်းဝယ်သည်ဆိုရင် BY ရဘိုင်းရဝယ်သူဒါနောင် DIV drive မောင်းသည်ဆိုရင် DIV ER driver မောင်းနေသူ EAT စားသည် EAT ရ ETA စားသူပေါ့ SPK speak ဘာပြောတော့စကားပြောသည် SPK ER speaker ဆိုပါတော့စကားပြောသူဘက်ကနေပြီးတော့နောင်ပြောင်းမယ်အဲ့ဒါကိုအရှင်ဘက်ကိုပြုလို့သူနောင်ဖြစ်ပြောင်းရှင်းပြီနော်နောင်ပုတ်ရှိတွင်တရားကိုကိုစားပြုတဲ့ A ဆိုတဲ့ article ကိုထည့်ပါပြောပါတော့ကို A တော့အန်တော့စားတဲ့ article ကိုပါတော့ထည့်ရမယ်ကိုမလေးတဲ့ adjective ပေါ်ဒီတူကိုလုံးဝမပြောင်းရဘူးဒီတူကလေဒီတူပဲဆိုတော့ဘာမှပြောင်းစရာမလိုဘူးသဘောပေါက်လားအဲ့လိုပြောတာမှတ်ချက်လေးသိပါပြီနိုင်ရှင်မများရှင်းတော့မပြောင်းဘူးအရှင်ဘက်နေရာမှာဘတ်တူပြေဝင်လာမယ်အရှင်ဘက်ကိုပြုလို့သူနောင်ဖြစ်ပြောင်းနောင်ပုတ်နေရာမှာတရားကိုသာပြည့်တဲ့ article a in the a in ထဲပေါ့ဒါလေးပဲနော်ကဲအဲ့ဆိုတော့ဒီထဲမှာပါတဲ့ဟာလေးတွေဖတ်ကြည့်မယ်ဥပမာလေးပေါ့အရှင်ဘက်ကတွေပြောနောင်ပုံပြောင်းပုံလေးတွေဖီယန်ဒီဝိုင်းပလေးကစားသည်ဆိုဖီယန်ဒီဝိုင်းရဖလေးရပါတော့ကစားသမားကစားသူတတိယပြတော့ကစားသမားအဆိုင်ကြီးစင်သည်ဆိုသည်ဆိုရင်အရှင်ဘက်ကအဆိုင်ကြီးရစင်ကသည်ဆိုသူတတိယပြတော့အဆိုတော်သချင်းဆိုသူအဆိုတော်WID right ရေးသည် WID writer ရေးသူတနည်းအားဖြင့်တော့ပါတော့စာရေးစရာအဲ့လိုပါဗမာစာမှာတော့အဲ့လိုသုံးတယ်နောက်တော့ DIV drive မောင်းသည် DIV driver မောင်းသူမောင်းနေသူတနည်းအားဖြင့်ပါတော့ကာမောင်းသမားဟောပြီးဒီပါ BID ဖိတ်ဆိုတာပကြီးဆွဲသည်ရေးဆွဲသည်စေတုပ်သည်ရတယ်နော် BID ကပိန်တာစေတုပ်သူရေးဆွဲသူပကြီးဆွဲသူဆိုတာပါတော့ပကြီးစရာပိန်ထားဟောပကြီးစရာလို့ရေးလို့ရတယ်နော်အဲ့တော့ IAD brief ဖတ်သည် IAD ရ reader ဖတ်သူတနည်းအားဖြင့်ပါတော့စာဖတ်သူเนาะစာဖတ်ပေးသက်ဒါမျိုးလည်းသုံးလို့ရတယ် reader ဆိုတာဆိုတော့အဲ့လိုမျိုးဘတ်မှန်သမျှတနည်းအားဖြင့်တော့ဗာဘတ်တော့အရှင်ဘတ်မှန်သမျှအရှင်ဘတ်တွေကိုတဲ့သူတို့ကဗာပြောင်းတာတော့နောင်ပြောင်းအဲ့တော့သူတို့ကယနေ့တွေကိုမြင်မြန်ဆန်ဆန်တစ်ခေါက်ဖတ်ပြမယ်မင်းတို့ဒီမှာ live map ပေါ်မသိရင်ဘာလဲဆိုကြည့်မယ် I am Bhuyani Imban ဆိုတာကတီထွင်သည် Imban တာတီထွင်သူ Run ပြေးသည် Runner ပြေးသူခုတ်ချက်သူ COK ချက်သူအဲ့မှကျတော့ခုတ်ကိုဥပမာကြည့်မယ် COK COK ခုတ်ခုတ်ပြောကြည့်ပါခုတ်ခါတန်ထွက်မယ်ခခါဝဲတန်ထွက်ပြီးတော့ခုတ်ခုတ်ဆိုတာချက်တယ်ခုတ်အဲ့မှချက်သူဆိုလည်းပဲ COK ခုတ်ပြောခတ်ချက်သူချက်သူဆိုတာထမင်းချက်တာဘာညာကွာချက်တဲ့လူကိုပြောတာနော်မင်းတို့အင်တာနက်ချက်တာပြောတာမဟုတ်ပြီးလို့ချင်းရင်ကြည့်မယ် COK ER လို့မြန်ရေးခဲ့သည်ရှိတော့ ER ထည့်ပြီးသူများလိုပဲရေးမယ်ဆိုတော့သူကခုတ်ခါပြောကြည့်အဲ့ခုတ်ခါသည်တဲ့ဘာဖြစ်သွားမလဲဆိုတော့အဲ့ဒါကနင်းမဟုတ်တော့ဘူးချက်ပြုတ်သူလို့မပြန်မနဲ့ COK ER ခုတ်ခါလို့မြန်ရေးခဲ့သည်ရှိတော့မင်းတို့မှတ်တာသူကမီးဘိုလို့ပြန်ရသွားတယ်ဘာတော့တကယ်ချက်တာကခုတ်ခါသမိဘွားချက်ပြတာမလားလူတွေကအကူတော့ပဲဟိုအိုးလေးတင်လိုက်ဒီဟာလေးလှုပ်လိုက်ဟွာလေးလှုပ်လိုက်နဲ့ခုတ်ပဲမလားလူကခုတ်ပဲချက်တာပဲဒါပေမဲ့တကယ်ဟိုဒီဟင်းတွေကြောင်ချက်ပြတာကဘယ်ကောင်းချက်ပြတာလဲမိဘွားချက်ပြတာဒါကြောင့်မို့အဲ့လို COK ER ခုတ်ခါဆိုရင်တော့ချက်ပြုတ်သူဆိုတာနဲ့သူကလူကချက်တာမို့ဘာချက်တာမိဘွားအဲ့ကြောင့်မို့အင်္ဂလိပ်တွေကအဲ့လိုယူထားတယ်ခုတ်ခါဆိုရင်မိဘွားကိုယူတယ်ဘာကိုယူတာတော့မိဘွားအဲ့လည်းမှတ်ထားမယ်မဟုတ်လားရတယ်သူတို့ရဲ့တွေးလေးတွေပေါ့နော်ထမင်းချက်တယ်လို့မင်းတို့ကပြောတယ်တပည့်တော်ထမင်းချက်နေတယ်တကယ်တော့မင်းကချက်တာမဟုတ်ဘူးဘုရားလောက်တာမိဘဘွားချက်တာဘုရားချက်တာအားကြောင့်မို့ဒါသိသွားပြီနော်နောက်တစ်ခုသွားနောက်တစ်ခုကဘာလဲဆိုတော့စင်ရေကုသည်စင်မရေကုသူစမုတ်စလိတ်တော်သည်စမုတ်ခါစလိတ်တော်သူထဲပြောသူထဲလာပြောသူထဲပြောသည်ပေါ့အဲ့
Yosandi Atadio Sandu, Kam Ladi, Kama Ladu, keep. Tain then the South Shaw, keep Pa, Tain then to South Shaw to Bob. Pine Weddy, Baya Weddu Lai, Mudabio Diz or Laya Mudabio to Bob. A Lima, Leliana, a line line, Leliana, La Leona. Other Lianas or Leliana to Lebiade. Alia in Lanza, then you did Lila di Lana to Abaro. Then you do Lila do. Begins a sudden, the began a sudden do. Teaching the teacher then do. Dance a car, the dance a car, do listen, not on the listener, not on the visit, ledwa the visitor, ledwa to drink out the drinker, doubt the ma, yadama. Fight taika the fighter, taika the ma. Kebe the keba beer do. Preach the hour the preacher, the hour the ma. Take the yayu the taker, yayu do. So you're not lobe. Ashen Betty, I'm going to go now, Madame Lashaji. Tongana Laoshima, town down, town down, and she named Ashen Betty. Poina di Yamadiwa. Come and you have a guest by Yam. Tongana, Tongana, Nashim, Ashen Betty. I Ashen Batman, the Miao, the Vero, E. R. of Sadibit, Palmas of Babimar. Now, the Ganama Igali Bala, the Tujala, the Jimena. As a subdomain, the medicine better than you. Hansu midi, can you like motor, boy, the Niabi of Dai, a man beauty? Shinna, I want a little, both of me. Beauty is like a shin bat. Beauty a bat, but do a beer. Hansu me, savage. No? Bello beer at also, bo beer a beer. No, bo beer na. Other of the bottle, bo as a bottle, commanded ejected. But the tatters are Jimmy. Now do 9 men. Can you nine more? 9 men. But then I know. Hansu me yet. Do you have now? Now sort of battle. Now do. Blumma maro. Now do. Yeji night. Kuna patam yadare. Hansu me. Yo. So I be ready to the best of runs. Hansu me. Now my negative acid. Hansu me runs. Poe bimian as a pastor. ABST pastor. Limian do. ABST ya pastor. Poe limian so. We live in Miami and Alibera, no? Rampasta, Naga Dante, Dante, King July Mo, Nigeria Baro, now do Alapedavi, Madame, other Brebado. Handsome me runs, Pasta, then King July Mo, I've made it, Bada Bianji. Handsome me, the then King July Mo, Babero. Can I mo that Bo Bido? Can you let a Bobby of Pasta? Can you like mo tap a Biam, no? Pasta, Boye. Dano ye ram baro, pire da mian bo ma ram pire. Daga apa mide? Nagre lo de kajara shemare. Nagre lo mera mara pare. Hansu mi that's not ram. Di maga ram so baro ashemba so knowledge lo miya. Badu bila not heara. Ashemba so do not lo. That's not lo. This not lo ne ni mamla. Amo hansu mi that's not ram. Doa na. Dan itu mi ram pasti ada kan jualan mobile kan jualan mobile boleh mian dalam tu abili, okay. Emak jemai, ada lagi mana tu lewa. Oh, tu di ni beli ada pada ni ya. Nanti mungkin macam mana mabiam tu lah, mabiam bukan tu mian, tu beli je. Bila badu bi ni ya mana, dia jemai na, bawa nama lo. Asalnya asyik bani ama bawa nama lo, badu bi ram tu ni ama isle tu lah ni, ram tu ni ama baru isle. Adi si mama tu lewa. Tunggu dekat dia, aku dah buat dia. Adik ke A dia pun, macam mana? Adik ke A, B dia kaca macam ni. Oh, kemarin dia ejer dia macam, bayi mana? Kemarin dia ejer dia, ada baru, pasta, bebo. B ni macam mana? Tuan, nangku, asyamba, sorry, asyamba ko nanglo, biar bau, asyamba bau lewa mana? Asyamba ko nang, biar tu nang biar ni biang sura macam, ayuh yang run sura biar dia dah asyamba. Anak mana tuan run na lo iya macam, belum iya mana? Run na. Nak ada yang kini lain muda tu tu be, atau boleh baca benci macam itu ye boleh tu, na, tera, Hansu mi itu asal macam, esok apa tu bi, Ega ati ke, pasti aga kemarin jadi rana ka now, apa na, dengan ada yang kini lain muda now tu baca benci macam, Hansu mi di ini, dengan kini lain muda, na, pasti rana boleh lembian tu, biar macam dia gua biar tu dah lor, alat biar dah na. Poi lemian tu abis itu mana dia out deh S P D, apa bila tu S P D, siapa na? Alam tu leh iya me, dah tu ye nama dia sebadan ni, bongsan ni. Hantu mesti kena kena muda poi lemian tu abis itu mana dia,
ဖြစ်သည်ဖြစ်သွားပြီနော်ကဲနဂရနဲ့ question တော့ကြည့်တယ်ပါရှင်ကအစ္စံသူမီအပ္ပစတရဏတန်ခင်ကျူတာပေါ်ရှင်းသွားပြီနော်နောက်ကမှတ်ချက်လေးကြည့်မယ်ဘာပြောလဲဆိုတော့အပ္ပစတရဏသည်ကြည့်မယ်နော်အေရအာတီကယ်ဖတ်စတာကဘာတော့ဒီဂရီအကျစ်တည်းသဘောပေါက်မလားရဏကနောင်အာတီကယ်ရဲ့အကျစ်တည်းရဲ့နောင်ရဲ့ပေါင်းထားတဲ့ complement ပင်ပို့လို့မှတ်ရမယ်ဘာမှတ်ရမှာတော့ complement အဖြေခံပို့ခေါ်တယ်အဲ့ဒါသုံးခုပေါင်းရမှာတော့အဖြေခံဟန်သူမီသည်တဲ့ခင်ကျူတိုင်းမိုးတဲ့ဘာဖြစ်တာလဲလို့မေးစရာရှိတော့ဘာဖြစ်တာနော်ပိုးရမြန်တော့အပြေသမားတရားဖြစ်တယ်လို့ပြောကျင်တယ်မလားစကားမပြေဆုံးလို့ပြေဆုံးအောင်ထည့်တယ်ဆိုတဲ့ပုံလေးမလို့အဲ့သုံးပုံပေါင်းမှသူ့ကို compliment လို့လည်းအမည်မဲ့လို့ရတယ်ဘယ်လိုမဲ့မှာတော့ compliment ကဲအဲ့ဒါဆက်သွားကြည့်နောက်တို့ပြတ်တထာသူသာသည်မြမြထက်ပိုကောင်းမွန်စွာကြက်တောင်ကိုကစားသည်အဲ့မှလည်းကစားသည်ဆိုတာပါတော့အရှင်ဘတ်ဘသူကကစားတယ်နော်တထာသူသာဘသူထက်ပိုတာတော့냠냠တဲ့နှောင်းရှင်နေဘလို့ကစားတာလဲဆိုတော့ပိုကောင်းစွာကစားတာဘလို့ကစားတာတော့ပိုကောင်းတယ်ဆိုတာကွန်မတီတဲ့အချစ်တွေပိုတယ်ဘာကိုကစားတာလဲဆိုတော့ object လေးထည့်တယ်ဘာကိုကစားတာတော့ချက်တာအဲ့ဒါတော့ရေးကြည့်မယ်သူကမူရင်းမင်းလေးကိုကြည့်မယ်မူရင်းပေးထားတဲ့ဟာလေးအဲ့ဒါပေးထားမှာတထာသူဇာ place badminton badminton မြမြကြည့်လိုက်တထာသူဇာဒီတဲ့ dan မြမြတဲ့ badminton ပိုကောင်းမွန်စွာဘာမင်တန်ကြက်တောင်ကို place ဘာပဲလို့ကစားသည်တလုံးရင်ဘာသာပြန်ရှင်းရှင်းလေးပဲဟုတ်တယ်မလားအဲ့မှာဘာသာပြန်ပြီးတော့တထာသူသာသည် subject place သည် action verb ဘာမင်တန်သည်ဘာတော့ object ဘတ်တာသည် command အချက်တည်းတန်းသည်တန်းပေါ်မြတ်မြတ်ကနှိုင်းရှင်းနေပါတော့ now to ရှင်းသွားပြီနော်အဲ့ဒါကမှအခုနံပါတ်10 pattern နဲ့သွားမယ်နိုင်ရှင်မှုများရှင်းတော့မပြောင်းနဲ့တထာသူစာကိုပြန်ရေးပြီးအရှင်ဘတ်နေရာမှာဘတ်တုပိဇာဝင်လို့ပြောတော့အရှင်ဘတ်ကပါတော့ပလေပလေတထာသူစာကအနေငယ်မလို့ပါတော့ is အဲ့တော့တထာသူစာ is ပြီးတာနဲ့သူကတရားကိုကိုစားပြုတဲ့ article a ထဲဆိုတော့ပါတော့ a ပြီးတော့ကမာတိရဲ့အချက်တွေရေးဆိုတော့ဘတ်တာကဘတ်တာပဲပြန်ရေးပေါ့သဘောပေါက်လားနောက်ကပလေယာကစားသမားဆိုတဲ့နောင်ပုံထည့်တယ်ဒါပေမဲ့သူက object ကိုတော့ပလေယာတော့မှကက်ခါရမယ်ဘာပလေယာတော့ကဖို့ဖို့ပလေယာလာဘတ်မင်တန်ပလေယာလာအဲ့မော့ဘတ်မင်တန်လေးပြန်ထည့်ပြီးတော့အဘတ်တာဘတ်မင်တန်ပလေယာလို့ရေးရမယ်ဘလို့ရမှာတော့အဘတ်တာဘတ်မင်တန်ပလေယာဒါများပေါ့နံပါတ် object လေးကိုဒီ play ဆိုတဲ့ဒီနော်အရှင်ဘက်ကဒီ player ဆိုပြီးနောင်ပြောင်းထားတယ်အဲ့နာမှာထည့်ထားတယ်ထည့်ရမယ်နော်မှတ်ထားမယ်နော်အဲ့တော့ဘာသာပြန်ကြည့်မယ်တထာသူသာဒီတဲ့ဒန်းများဘာဖြစ်တော့များထက်နော်များထက်သူကဘတ်တာဘတ်မင်တန်ပလေယာပါတော့ပိုကောင်းတယ်ချက်တောင်ကိုကစားသမားချက်တောင်ကိုကစားတတ်တယ်ကစားသမားတရား is ဖြစ်တယ်ဆလီနာကတတားသူစာကမြတ်မြတ်တဲ့ချက်တောင်ကိုပိုကောင်းစွာကစားတတ်တယ်ပါတော့ကစားသမားတရားဖြစ်တယ်အဲ့လိုလေးပြန်မယ်နော် note object ဖြစ်သောဘတ်မင်တန်ပုတ်ကိုပလေယာဆိုသောနောင်ရှိတွင် adjective ဖြစ်နေထားသုံးရမယ်ဒါမှတ်ချက်လေးမလို့ဒီမှာပါလားအဲ့ဒါလေးရလည်းမှတ်ထားပါဗောဒါလေးတွေသိရမယ်နော်ဒါမှတ်ချက်လေးထည့်ထားရဲဆိုတာ object ပုတ်တိုင်းပါလာပြီဆို object ပုတ်ကိုအဲ့လိုပေါ့နော် player လို့စတဲ့နောင်တွေရရှိမှာပဲသူက adjective ဖြစ်နေထားတယ်ကစားသမား player ဒီကစားသမားဘာကစားသမားတော့ badminton player badminton ကစားသမား basketball player ဆိုရင် basketball ကစားသမား football player ဆိုရင် ball ကစားသမား volleyball player ဆိုလည်းပဲ volleyball player volleyball ကစားသမား golf player ဆိုရင် golf ကစားသမားအဲ့လိုမျိုးပေါ့သူမှပလေယာရရှိမှာ adjective တွေအများကြီးရှိတယ်ဘာကစားသမားလဲဆိုတာအဲ့လိုသိစေချင်လို့ဘတ်မင်တန်ကိုပြန်ထည့်တယ်လို့မှတ်မယ်နော်နောက်တစ်ခါသွားမယ် AA ကဘာပြောဖတ်ကြည့်တယ်အေကမေသနဲ့ပွေကောင်းမွန်သွားကားသည်အဲ့မှာလည်းပဲရှင်းပါတယ်ရေးတော့မယ်မြန်တော့မယ်နော် AA dance better than maison ရှင်းသွားပြီနော်နပ်ပေါ်လာတော့ဘောပေါ်သွားပြီရိမ့်မိပြီအောက်ကသွားမယ်နှချင်းမများရှင်းတော့မပြောင်းနဲ့ဆိုအေးအေးဒန်းစနေမှာဘတ်တုပီစားဝင်လာတဲ့ is ပြီးတော့ article ထည့်တယ်ဘတ်တာကဘတ်တာပဲလေပြီးလို့ရှိရင်မရှိမှာတော့ dance ကိုဘာပြောင်းတော့ dancer နောက်ကထည့်ရုံပဲ than maison a is a better dancer than maison ဆိုတော့ a ဒီတဲ့ than maison maison တက်ပို့တဲ့ a better dancer ဘာဖြစ်တော့ပိုကောင်းတယ်
အကာသမားတယောက်ဖြစ်တယ်ဆိုတော့အေးကမေသူနဲ့ပိုကောင်းတဲ့အကာသမားတယောက်ဆိုတော့အေးဒီမေသူနဲ့ပိုရပါတော့ကောင်းစွာကတယ်အတူတူပဲဒိဗေကဘာပါလဲနော်ဝါကြရေးဘက်ပုံကွာသွားတယ်ဒါပေမဲ့ဆိုလိုချက်ကအတူတူပဲမလားနောက်တစ်ခုသွားဘောဂုတိဘောပညာတတ်ပို၍ဂရုဒစာအင်္ဂလိပ်စာကိုလေ့လာသည်ဘောဂုလန်အင်္ဂလိပ်မောခေယဘုဒ္ဓံဘောပညာဘောဂုတိဘောပညာတတ်မောခေယဘုပို၍ဂရုဒစာအင်္ဂလိပ်အင်္ဂလိပ်စာကိုလန်လေ့လာသည်အဲ့မှာခွဲပြထားတဲ့ object ပါညာရေးမယ်ဘောဂုလန်နေရာမှာဘာလို့ဒီစာမနော် is အမောအမခေယဘုဆိုတဲ့အယုန်နေကအဖြစ်အဆုံးတဲ့ခါသူ့ဘလို့ပြမလို့အမောခေယဘုလန်ဆိုတဲ့နောင်းကိုစရိဘက်ကိုတဲ့နောင်းပြောင်းတဲ့ခါလန်နာလို့ပြောင်းတယ်ဒါပေမဲ့သူကလန်နာဆိုတာပါတော့လေ့လာသူဘာကိုလေ့လာလဲဆိုတော့ object ကိုပြန်ရေးမယ်အင်္ဂလိပ်လန်နာပြောအင်္ဂလိပ်လန်နာဆိုတာပါတော့အင်္ဂလိပ်စာကိုလေ့လာသူတကယ်လို့များဒီနေရာမှာဂျပန်လန်နာဆိုရင်ပါတော့ဂျပန်စာကိုလေ့လာသူအဲ့လိုမျိုးပေါ့ဂျပန်နီလန်နာတို့ Chinese လန်နာတရုတ်စာကိုလေ့လာသူလာလိုက်မယ်နော်မြန်မာလန်နာဆိုရင်အဲ့လိုမျိုးရှိရမလားအဲ့ကြောင့်လန်နာဒီနောင်ဖို့ရှင်းမအင်္ဂလိပ်လိုဂျပန်တို့မြန်မာတို့ဒီဘာဖို့ဖြစ်နေတော့တာအဲ့ဒီအဲ့လိုသိရမယ်ဒါဆိုရင်ဒါစတတ်ပြီအဆက်သွားရပြီနော်ဝေဘုံဒီဒီလောကထဲရသာပို့ရှိတော်ဟင်းကိုချက်သည်အဲ့လည်းပဲကိုဘကလေးလာတော့ခွဲပုတ်ပုတ်ခွဲလေးတွေသိနေပြီဝေဘုံ cause the curry more delicious than ဒီလောကဝေဘုံဝေဘုံဒီတဲ့ than ဒီလောကဒီလောကထက် more delicious ပါတော့ပို့ရရသာရှိစွာပို့ရရသာရှိရှိပေါ့အဲ့လိုပြောတာတခါရီဟင်းကိုတဲ့ခုတ်ချက်တယ်ဝေဘုံချက်တာနော်အဲ့မှာလည်းပဲခွဲလို့ရတယ်အဲ့ဒါဝေဘုံ ismore delicious ခုတ်ခုတ်ကချက်သည်ဘာကိုချက်တာတော့ခုတ်ကခုတ်ပဲရေးမယ်လို့ပြောရမလားခုတ်ကိုခုတ်ကလို့မရေးရဘူးပြောခဲ့ပြီပြီအဲ့ကြောင့်မို့ခုတ်ဘာကိုချက်တာလဲဆို object ထဲတော့ပါတော့ carry ခုတ် carry ခုတ်ပြောပါတော့ဟင်းချက်တာ carry ခုတ်ဆိုဟင်းချက်တာ food เนาะခုတ်ဆိုရင်တော့အစားအစာကိုချက်တယ် rice ခုတ်ဆိုရင်ပါတော့သမင်းချက်တယ်အဲ့လိုဖြစ်မှာပေါ့နော်အဲ့ဒါတော့ကြည့်ပါပြီ deliciousmore delicious curry ko than ti loka webon webon thi de than ti loka ti loka de a more delicious ko curry ko po ywe ya da shi do hin ko chat tu ia ti yak ba lo is phit de bo chat pyo tu ti yak phit de ti ba bi no dhamma write the nobel more famous than nanda dhamma ga de than nanda nanda de po pi lo no more famous po ywe jaw jaw sa po ywe jaw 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 the nobel witthu ko ba lo write ye deအဲ့ဒါပါမလားမတော်ဖြိုးဖြိုးဟိမ့်ဒီဘာညာနဲ့ပါတယ်ကွာဟိမ့်စော်ထက်ထက်တွေ့လားပါတယ်ကွာနာမည်လေးတွေပြောင်းတာပဲရှိမယ်လို့ဒီလိုပြောတယ်နော်အဲ့တော့ရေးတဲ့ခါဘယ်လိုရေးမလဲဓမ္မ is more famous writer မှာသူက object ကိုပြန်ရေးတဲ့ခါမှာ object ကဒီမှာ adjective နဲ့ပြောင်းသွားတဲ့ခါကျတော့ပါတော့ Nobel writer than Nanda ရှင်းတယ်မလားအဲ့ရပြီနံပါတ်10ပတ်တန်ပြီးပြီလို့မှတ်အမှလေးချင်းခန်းနေကိုဘန်းကိုရေးရမယ်ဘုန်းကြီးနောက်ကျပေးမယ်စနေတွင်းနေကိုမင်းတို့ရေးခိုင်းမရမယ်ရေးပြီးတော့စစ်မယ်ကွာနော်ဘုန်းကြီးစစ်မယ်စစ်မယ်ဘုန်းကြီးလက်မှတ်ထိုးပေးမယ်မင်းတို့ကြည့်ရမယ်ဟောလေနော်စာလုံးမလုံးကြည့်ရအောင်မယ်ဟောလေနော်အောက်ကောင်နေစာမလုံးပဲနဲ့အချိန်နေကိုမှဆုံးလို့လေးချရေးမယ်ရှင်းမလားပန်နေစာတာပန်တိတာပြပါတော့ပြန်လိုက်လားပန်တိပြန်သွားလားဘယ်ကြောင့်ပြန်သွားလဲလာလောက်တယ်အော်ကြောင်းမဆက်မတက်တော့ဘာလို့လဲဘယ်ပြန်လာသူကဟမ်သူရဟာလာပါဘာမှာပါသေးတယ်နေကောင်းနေမင်းပြောတာငါပြောတာတော့ခေါက်တော့နေဒီမှာမနေဖြစ်နေမင်းပြောတာမဟုတ်ပြန်သွားတော့ခေါက်တူပြောတာငါထင်တာကုသကြီးပြန်မယ်ထင်တာမှန်းထားတော့မပြန်ပဲနဲ့မှန်းချက်နဲ့နှံထွက်မကိုက်ခေါ်တာပေါ့နော်ကုသရမပြန်ပဲနဲ့ကုသရဆိုတော့မင်းမဆွဲလက်ပါဘူးမင်းကောင်းပါလေပဲနော်စွန့်နိုင်တယ်ဟုတ်လားကောင်းပါလေမင်းကဲဆက်သွားဘရွန်ဆူပါတတီတူပေါ့စတစ်ပေါ့ D3 ရတယ်ပြီးတော့ D1 ပြောင်းမယ်ပြောဘာလဲဘာပြောင်းမှာတော့ဒီတရားလေးဒီဘက်ပြောင်းမယ်နှုတ်မှတ်ချက်လေးကြည့်မယ်နော်အ
မှာဘာပြောလဲဝါကြကိုတဲ့နိုအာသာဒိုင်းစနိုအာသာပြစသဖြင့်ရေးသားပါဝါကြစကိုမနေ့မှာတော့နိုအာသာတနည်းအားဖြင့်တော့ပါတော့ဒိုင်းနိုအာသာဖြင့်စပါအဲ့မှာစပြီးတော့ကြည့်စတဲ့တွေ့ရမယ်နိုအာသာပြောရှင်းမှာကဒိုင်း is နောက်တစ်လုံးကဒိုင်း is နိုအာသာလို့ပါတယ်လို့ကြောင့်အဲ့နောက်ခုမှထူးခြားတာကဘာထူးခြားလဲဆိုတော့နောက်ခုကဘတ်တူဘီ is မပါဘူးလားအဲ့ဒါလေးမှတ်ထားမယ်နော်ကဲဆက်သွားကြည့်အဲ့ဆယ်အဲ့ဒါတော့ကြည့်မယ် subject ကို no other there is no other ဖြင့် subject ကိုနော် no other there is no other နောက်ကတွေကပ်ရေးရမယ်ဒီဝါကြတဲ့ကြောင်းမှာ subject ပါမယ် subject ကိုခြေသုံးမှမထားဘူးဒီမှာကျတော့အဲ့ no other တို့ there is no other နောက်မှမှာပါဘာလို့ထားမှာတော့ subject ပြုလို့သူကိုထားမယ်မူလ superlative agent ကိုခေါ်တဲ့ D3 ကိုတော့ positive D1D3 ကိုဗာပြောင်းမှာတော့ D1 ပြောင်း D3 ကို D1 ပြောင်းမယ်။အဲပြော no other ဝါကြတွင်တဲ့ဘတ်တူပီကိုဘတ်တူပီဆိုရင်အမစ်စာစတဲ့ဘတ်တူပီကိုတဲ့ play စတဲ့ play ဖို့ရဲ့နောက်ပထမ SJ မှာထားရမယ်ရှင်းပါတယ်နောက်မှသိလိမ့်မယ်။ There's no other ဝါကြတွင်တဲ့ there နောက်မှာဘတ်တူပီပါပြီးဖြစ်လို့ခုနပြော is ပါပြီးဖြစ်လို့ဘတ်တူပီကိုထပ်မရေးရတော့ဘူးရှင်းတယ်နော်။အဲ့တော့ဒီမှာရေးပြမယ်လွယ်လွယ်လေးဒါလေးရလွယ်လေးအမကုသလရဲ့ the best student in GDFC ပြောမယ်လို့ဒီမှာတော့ရွန်မြတ်သွဲ in the best student in GDFC in GS English Proficiency Club ပေါ့ဒါတော့ကတော့ဒါဥသာတော့မှန်ပါတယ်ဒါကတပြီးတော့လွန်ခဲ့တဲ့10နှစ်ကျော်15နှစ်နီးပါးလောက်ကဒီအင်္ဂလိပ်စာကိုတပြီးတော့ခင်ရမ်းမြို့မှာပို့ချခဲ့တာအဲ့မှာခင်ရမ်းမြို့မှာပို့ချတဲ့ကတပြီးတော့ကလပ်ထောင်တယ်ဘာတော်တော့ GS English Proficiency Club ဆိုပြီးထောင်ထားတယ်တဏ္ဍာငါးရောက်လောက်ရှိတယ်မင်းอ่ะเนาะမရောမရှိနဲ့ဘုဇုခူးတွေရောအကုန်ပေါ့ဆိုတော့ GAS English Proficiency Club ကိုထားရှိတယ်အဲ့ဒါကခင်ရမ်းမြို့မှာတပြီးတော့စာချဘုန်းကြီးမဖြစ်ခင်လေးပေါ့ပေါက်ဆလေးဘွားပေါ့အသက်စိတ်တော့မှာတပြီးတော့အချမ်းပြီး26ပေါ့အချမ်းပြီးတော့အဲ့နှစ်မှာတပြီးတော့ကလပ်ဖွဲ့တာအင်္ဂလိပ်စာကလပ်เนาะတပြီးတော့ချမ်းပြီးတဲ့ခါမှာတပြီးတော့အင်္ဂလိပ်စာကျွမ်းနေပြီနော်ဆိုလိုင်းနာကအင်္ဂလိပ်စာကိုစာကြတဲ့လို့နဲ့တွဲလို့ဝါတာအဲ့ဒါပြောချင်တာစာကြတဲ့နဲ့ပြီးတော့အင်္ဂလိပ်စာလည်းရနေပြီဒါတော့ဖွင့်တဲ့အခါကျတော့တပည့်တော်ကသင်တန်းအမိမဲ့တယ် GAS English Proficiency Club လို့မဲ့တယ် G ဆိုတာကဂုဏ်ဝယ်ရဲ့အဓိပ္ပာယ်ဂုဏ်ဝယ်စေတနာ H ဆိုတာက Hobby ဝါသနာ S က GAS မှာ S ကဘာလို့ Sacrifice လို့ခေါ်တယ်အနစ်နာခေါ်တယ်စေတနာဝါသနာအနစ်နာနဲ့အဲ့လိုအဓိပ္ပာယ်ရတယ် GAS ဆိုပြီးလုပ်ထားပြီးတော့proficiency ဆိုတာကတိုးတက်အောင်လေ့ကျင့်နေဆိုတဲ့အဓိပ္ပာယ်ရှိတယ် proficiency အမှန်လေဘာပါလဲနော် class ဆိုတာကအတန်းပေါ့ဟောစေနာဝါဒနာနိဏာနဲ့ကျောင်းသားတွေတပည့်တွေကိုပါတော့တိုးတက်အောင်လေ့ကျင့်ပေးတဲ့ဘာကွာတော့ class တစ်ခုပေါ့ဘာဖြစ်တာတော့အတန်းပေါ့အဲ့လိုဖွင့်တာပေါ့မင်းလည်းအဲ့ထက်မှာဘုန်းကြီးတပည့်တွေကဒီနေ့နော်ဆရာမတွေနတ်သမားတွေဆရာမတွေဟိုနေ engineer တွေဒေါက်တာဘုန်းကြီးတပည့်တွေမှာ3ယောက်ပါတယ်အခုလက်ရှိရှိတယ်ဘုန်းကြီးနဲ့ဆက်ဆွဲရှိတယ်ဘုန်းကြီးကိုပြတ်မထားဘူးတပတ်ပေါက်လာအဲ့လိုမျိုးဘုန်းကြီးတပည့်ကောင်းတွေမွေးထုတ်ပေးနိုင်တယ်ဒါကပထမတော့ GAS ပေါ့ပြီးတော့မှတပည့်နိုင်ငံခြားထွက်သွားတယ်နိုင်ငံခြားပြန်လာတဲ့အခါကျတော့အခုမဲတော့တည်တဲ့အတိုင်းအဲ့မှာအခုဩနေတဲ့ GDFC ပြောပါတော့ GDFC ဆိုပြီးတော့နာမည်ပြောင်းပြီးတော့တပည့်တီထောင်မြန်နေဩဒါကျတော့တစ်မျိုးဖြစ်သွားပြီပေါ့ G ဆိုတာကမဲတော့တည်ပြီးသား Global သွားတယ်နေစကလုံးမြင့်သွားတာပေါ့ global ဆိုတာကအပီပီဆိုင်ရာဆိုတဲ့အဓိပ္ပာယ်ရတယ်ကဘာနဲ့ရင်ပေါင်တန်းနေဆိုတဲ့သဘောဒါမဲ့ဒီမှာတော့ global ဓမ္မဆိုတော့ဓမ္မကိုကိုးစားပြုတာပါ agent ဖြစ်နေ global ဓမ္မဒီကဓမ္မနော် F က foundation C က college ပေါ့ဆိုတော့ global ဓမ္မဆိုတာကဓမ္မတည်ဓမ္မဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမ tradition of buddha is ဓမ္မပဲလေဓမ္မ is tradition of buddha ပဲဟုတ်တယ်မလားဓမ္မဆိုတာမြတ်စွာဘုရားရဲ့အဆုံးအမမြတ်စွာဘုရားရဲ့အဆုံးအမသည်တူပိုင်မဟုတ်ဘူး private မဟုတ်ဘူး individuals ဘာတော့ individual ပိုင်မဟုတ်ဘူးတနည်းအားဖြင့်တော့ personal မဟုတ်ဘူးဓမ္မဒါဘုရားစာသည်ငါတို့စာအဲ့လိုပဲကျင်းလို့မရဘူးဗုဒ္ဓမြတ်စွာဘုရားကစောတဲ့ဟောစောတဲ့စာဒီဟောထားတဲ့ဓမ္မသည်ဗမာလူမျိုးတွေလည်းမဟုတ်ဘူးကလားလူမျိုးတွေလည်းမဟုတ်ဘူးဘာသူတွေလည်းဆိုတော့သူကဘယ်လိုပြောမလဲအနန္တတတ္တဝါတွေမလားမမတော့ဖ
for being born, for living being, for being born. For being where Payalo Korabo. That's a warrior, Josie Ba. Alabama. Damadi, a gone on that. Mazabia, Baladam Shibu. When that's no discrimination Korabo. Quechadam Shibu, Kalalo, Bamalo. The Yosati, Damago, Kalabe, Lilam, Bamaba, Lilam, Machu, Kalam, Lila, Yalu Machu. And I go, the Roga. Tiwale Nama, the Roga, the Damadi, Globe, Damalo, the Rajusite. I'm not buying it, they are the marble. Sadamara Mabo, the Guba Jan Sadabo. The Asomadi, Budu Bainaro. I'm not buying it, a Globe, Dama, Isaac Lona, the Roga Kamam Dibu, the Roga, the Balobe, Medo, whom I now want to do, the widow Savo, the widow, the Chowna made a chinty. Globe, the mother of the Mamma Dibu. Madre Budo Leve, to Mamaloda, the widow I made. Globe, the ma. Foundation, that of foundation, I'm not to Tony. Foundation to other Kurabara, a cheap beauty, a cheap beauty, a cheap charter, Meloda, a cheap beauty, any other way. Colova de Mazraga, a bibisanya, no? Or Ludari, so much with the other go, a cheap you with a Lila do yard yesterday, call Lisraga, then Nanja, then you have your college of Binya, then Yaya Tana. Call Lisraga, double where we learn, no? Where we learn subjects or education, whatever, I look only other way. Bazaar ya di, dunia biro, non language lah bazaar sekali, knowledge di, ada mula lila ada ni ada college, college lah binya di jaya, thana bo, coba na, alu mana lah, dah loye mula di ambil mana, abang lu ni, kuna jias ka bahmem di masuk, jadi apa sih alah bahmem di masuk, coba na, so tadua, ada macam ni mem, wajah sah gua, nuwah dah nasi jia. No other. I know my now they get it. And the other subject to Dabi. Timena. Emma, no other student in GDC that is Baron, as good as Kuzala. Hello, so Jimmy. No, hello, Jimmy. Mulan, the Kunabana, somebody did three of the one Bama, Miss Rally. Emma. Kudala is the best student in GDMC. Kudala is the GDMC ma adozong the best student of Baron adozong jangda. Biambio GDMC ma shida jangda de ya shida. Aida ma ma kudala ka babiro adozong. Ala ma dibrodo biambio o wajali daniya pe chansara. No other student in GDMC is as good as Kudala. Apo ma yora best la sabija ni mo subari de ajini na dwari. Au ma jaro as good as Baro. As good as SBM la. Tiwam lah, pada biji mana, no ada student, bejau nama, engineer si ma, no eskodet kuzla dua dulu, esba no baru no ada mana, no ada tu bejau nama ma, tapi ada matu abu, so ini pada biji apa, eskodet kuzla dua dulu, mana ada mana pada biji mana, biji mana, eskodet kuzla dua dulu, no ada student engineer si esba. Jadi apa sih macam ni? Bejauh nak apa bapak itu? No baru jawab baru, matu abu. Jadi apa sih macam kudla doa dulu, berdua matu abu sura bapak itu. Kudla apa bapak itu? Doa so, ada ibu kan? Alu ibu kuai wali, ramai ibu yang mohon lah wali, apa? Apa na? Naru kedua. Emma, daya itu no ada na ye le jadi, ni daya no ada sura ini jadi apa sih? Atuk orang kudla, emma lo, daya nama es babi dalam lo, emma. In GDM is a plane of my, it's a Badubi Tedium. The Baba, no? I have a Baba Mesa Jimmy. There's no other student in GDM is as good as Kusala. A good as Kusala, Kusala Dodolo. In GDM is GDM Zima, there's no other student, Bejana Mamadobu. Hello, brother, Baba, no? Kusala Dodolo, Bejana GDM Zima, Madobu, or Obama Bianbio, Kusala, the GDM Zima, Babido, Dodo Jana, Pity. Ye were Madubu, I mean. Ada ibu ada tu deh, siapa mula? Bapa bapa bapa, no, belok bapa bapa tu, nak guru lama, ada ibu ada sendu be, ya tuan me. Emak tu macam lebih dah, mula wajar apa ni dulu? Pada nama saya, sebaya baru bi deh, sebab ni jenama tu beli ni dulu, no, mula wajar. Nada kata tuan, ini adalah most popular model in Myanmar. Ini adalah di ini. In Myanmar, Myanmar, the most popular model baro.
Lujai miasa, dari apa lah tensha atau popular atau tensha apa? Lujai tensha, pita apa? Lujai tensha apa itu model, baru model itu ada orang apa, SP dia apa? Nah, ini apa? Akhirnya ini apa? Boleh tu, dengar cina. Aku ada masih apa? Ini apa ke masih apa? Betul ke begal? Eh? Eh, mama sah. Mereka mama sah macam tu apa? Macam mana? Eh? Mama sah ni, mereka orang mama sah. Macam kuda ini bau macam biasa ni. Eh? Kuda ini tu bau macam mama sah macam mana? Mama sah tu apa? Eh? Alam itu mereka biasa lah, life biasa lah. Mama sah tu apa? Tiada sah lah. Suruh. Orang ni, orang yang malu bro. Ini tahun lo bilo popular ni dua raga. Mumu bang, mimi, tu, mumu cuci mudi bang. Mumu cuci jual cuci barang ni. Aini nama aku popular ni, mana cuci jual bro? Piu piu tui lah. Piu piu tui tu leh dah. Kau ke mana popular ni? Nama di ni lo, piu piu tui jauh aja ni. Di ni tu aku pun jual cuci nak di lo. Betul cuci tu, betul cuci tu aja lo. Huh? We? We don't. Can I answer that one? It's not the most popular model in Myanmar. It's not Myanmar, but it's not the most popular model in Myanmar. So, ini dah memang memang tenaga tu. Ini dah ni boleh tenaga ni lebih mesir tu le, tapi apa ini na? Emo macam sah, nuwada ni je lah. Nuwada model ini memang. Is popular as ini dah, naga sah biasa. As popular as ini dah. Ini dah ngah ni, ludi tenaga, ludi miadu lo, ludi miadu lo. Nuwada model ini memang is baru. Ini memang be, memang bima. Nuwada model be model gama is baru. Ludi memiahu. Ada boleh nampak tu aja na. Ini dah ngah memang bima, ludi miadu tu lo. Idang lujai mian dulu, alat biasa na, no, lujai wajar lah. Betul ma, idang lupa, no, lujai mian lah mesti umi babi ma. So idang ma lo, nampak gua mau gua, alat biasa na. Ya bi, dan ya bi lo dah senua dah mula imian ma, as popular as idang, siapa le, mama makai udah. Cancer the worst disease in the world, cancer cancer di in the world gua bawa ma, the worst disease, the worst apa lo, asal so, disease apa lo, disease tu apa? Yoga pilih, yoga pilih, no? Aiy malam eh, aiy malam eh, jadi, kanser kan kebab mah sudung solo, kanser sudung, jadi nene yoga mesti lo belajar, tapi apa, no? Aiy mah nuansa disease in the world is as bad as cancer. Apa mara worst lagi, supaya dia jadi apa mara baru? BAD bad, ada mana? Adra baru, nuansa disease in the world is as bad as cancer. As bad as cancer, kanser kan bahaya baru. So the law, no other disease in the world, kebaba ma be yoga ma ba, ma so ba, wudu bera, no? Toa. There's no other disease in the world as bad as cancer, shen toa bi. Naga toa me. The nine is the longest river in the world. The nine is the nine is the in the world, kebaba ma, the longest river ba ba. She told me, the nine is the nine is the miyala miyala, kebaba ma, she told me, the pide is the, kebaba ma, nine is the she the pide la. Ma she wu ada tamo, Naimi cerita ke itu, pemilik kami kebab mama baru, masih buru deh bayar. Aja mau aku beli itu. No other river in the world is as long as nine. Tadi apa dia beli ini mana? There is no other river in the world as long as nine, no? Nama kedua. Di lokasi the youngest student in my class, di lokasi di baru, ada ni mah, apa dia? Ngeh tu jangan apa dia? Atau siapa dia? Ia ni. No other student in my class is as young as di lokasi. As yang kita dialoga, dah as biasa biasa dah ni. As yang kita dialoga, dialoga apa beru? Ngeh dulu. Nuwah dah suruh ni emang kelak. Dan emang bejau nama apa beru? Mengebu. Adem lah. Adem terus bapai na.
အဲ့ဒါသွားအဲ့မှာမင်းတို့ကိုဗစ် -19 သမောဒိန်ဂျရပ်ပေးဒီမှာမပါဘူးလားစောက်ထဲမှာပါတယ်ဒီဖိုင်ထဲမှာမပါတာထားရတော့နော်စောက်ထဲမှာအတူတူပါပဲစောက်ထဲမှာပါပြတော့ထည့်ထားတယ်ကိုဗစ် -19 is the most dangerous pandemic in the world အဲ့ဒီကိုမရေးကိုဗစ် -19 ကိုဗစ် -19 ဒီ in the world ကဘာပေါ်မှာ the most dangerous pandemic pandemic ဆိုတာကကူးစက်ရောဂါနော်သဘောဒေဂျူရက်ပန်ဒမစ်ဆိုတာပါတော့ဗာနေမောအန်ရအများဆုံးကုသယောဂါတခုဖြစ်တယ်အဲ့ဒါနိုဝါသားတော့ဒက်စ်နိုဝါသားတော့ပေးထားတယ်မလားတနိုင်ရတယ်ဆိုသတိကျော် is younger girl in my class ရပြီ e line in the most introvert student အန်တီယာဝဘူရာဒီဒီ introvert ဆိုတာကဗာတိပါဒာနေတာ introvert ဒါဆိုပါတော့ဗာတိပါဒာနေတော့အစနေပြောရမယ်ဆိုရင် e line ကတဲ့ပါတော့အတန်းထဲမှာပါတော့ဘာဒီဘာသာနေတဲ့ဆုံးတော့ပါတော့ကျောင်းသားဖြစ်တယ်နောက်တစ်ခါသွားဒါရွှေတော်ကြီးတဲ့ greatest ဘဂိုရာအမြန်မှာရွှေတော်ကပါတော့မြန်မာပြည်မှာပါတော့ကြီးကျယ်ဆုံးဘုရားဖြစ်တယ်ကဲအဲ့ဆိုပြီးတော့မကွာအောင်နဲ့သွားလိုက်တော့စနစ်ကိုသွားစနစ်သွားလိုက်ရင်စနစ်ပတ်တန်သွားမှာနော်ပြီးပေါ့ဒါလေးစနစ်ပတ်တန်ဘာပြောလဲရှင်းပါတယ်သူလည်းလွယ်ပါတယ်နော်ဘရွန်စူပါရီတစ်တူကွန်မာရီတစ်ဒီ3ရတွေဘာပြောမှာတော့ဒီ2အဲ့မှာတော့ဒီ2ကိုဒီ3ကိုဒီ2ပြောင်းပါတဲ့ then နောက်ကအန်ဒီယာသားလိုက်ဝါကြဆုံးမှာပလေးဖို့ရှိတယ်လွယ်လွယ်လေးနော်ဒါလေးကလည်းလွယ်လေးဆုံးမှာကိုယ့်ဘက်ကိုလေ့လာဖို့ပဲအဲ့မှာကြည့်မယ်ရွှေဘို is the hottest town in Myanmar ပြောပါတော့ရွှေဘို ဒီ in Myanmar မြန်မာပြည်မှာ the hottest town ဆိုပါတော့အပူဆုံးမြို့ဖြစ်တယ်ဒါပတ်တန်ဘလောက်နဲ့တူလဲမသိဘူးရှိမယ်ပတ်တန်ဘလောက်နဲ့တူတော့ရွှေဘို is the hottest town in Myanmar ရွှေဘို ဒီလည်းမြန်မာပြည်မှာပါတော့အပူသောမျိုးဖြစ်တယ်အဲ့မှာအဲ့ဒါလေးကိုမှရှိမယ်နိုင်ရှင်ဘုံမှာရှင်းတော့တော့မပြောင်းဘူးရွှေဘို is သူက hotter လို့ရေးမယ်ဘာလို့ရေးမှာတော့ hotter ဥပမာ hotter ဒီ super rated agent တွေ D3 အဲ D3 ကို D2 ပြောင်းတဲ့အခါ commodity D ပြောင်းတဲ့အခါ hotter ပိုရေးပူတယ်အဲ့ဆိုတော့သူကဒန်အန်ဒီအာသားလို့လိုက်ရမယ်ပါတော့ဒန်တော့မှအန်ဒီအာသားလိုက်မယ်ဘာလဲမှာတော့အန်ဒီအာသားထောင်းရမြန်မာပေါ့ဘာသာပြန်ပြမယ်ဘုန်းကြီးဒါလေးတခုသဘောပေါက်ဖို့ရည်ကြီးတယ်ဘာသာပြန်လေးရွှေဘို is the hottest town in Myanmar ရွှေဘို ဒီတဲ့ in Myanmar မြန်မာပြည်မှာ the hottest town ဆိုပါတော့အပူဆုံးမြို့ရွှေဘိုကမြန်မာပြည်မှာအပူဆုံးမြို့ဖြစ်တယ်ဒါတကြောင်နောက်ဝကြကဘာလေးဘယ်လိုပြောလဲဆိုတော့ရွှေဘို is တဲ့ရွှေဘို ဒီ hottest ပိုးရေးပူတဲ့ဒန်ထက်အန်ဒီယာသာထောင်းအိမ်မြန်မာမြန်မာမြန်မာရှိတဲ့အန်ဒီယာသာထောင်းဘယ်မျိုးတွေတည်းဖြစ်ဖြစ်ဘယ်မျိုးပဲဖြစ်ဖြစ်ပေါ့ဒန်းထက်ပေါ့အန်ဒီယာသာဆိုတာဘယ်မျိုးပဲဖြစ်ဖြစ်ပေါ့ရွှေဘိုကမြန်မာပြည်မှာအပူဆုံးလို့မပြောလားမပြောစဉ်းစားနောက်တနည်းဗမာစကားအဲ့လိုပေါ့ဗမာစကားမှလည်းရှိတယ်ရွှေဘိုကအင်္ဂလိပ်နဲ့တူတူပဲစကားတာတူတူပဲစကားရမှာဒါပြည့်ရွယ်ပွဲွားတာရွှေဘိုကအပူဆုံးမျိုးกว่าလို့မပြောလားမပြောအဲ့လိုမပြောချင်ဘူးဆိုရင်မြန်မာပြည်မှာတခြားမျိုးတွေတည်းဘယ်မျိုးတွေတည်းပဲဖြစ်ဖြစ်ရွှေဘိုကပို့ပူတယ်กว่าဟုတ်တယ်မလားဘယ်မျိုးတဲ့ပဲဖြစ်ရွှေဘိုကပို့ပူတယ်ဆိုတော့တနည်းအားဖြင့်ရွှေဘိုကဘာပြောတာအပူဆုံးဒါကိုပြောတာဒီလိုရေးဖွဲ့တာဒါပဲနောက်တစ်ခုသွားဒမာမုနိ greatest ဘဂိုဒါ in mandali မာမုနိဘုရားကတဲ့ in mandali မန္တလေးမှာ greatest ဘဂိုဒါပါတော့အကြီးကျယ်ဆုံးဘုရားမန္တလေးမှာတော့မာမုနိကအကြီးကျယ်ဆုံးဘုရားဆိုတော့မန္တလေးမှာပဲကြည့်လေမာမုနိနဲ့ပူတဲ့မာမုနိနဲ့ပို့ပြီးကြီးကျယ်တဲ့ဘုရားတစုတလေရှိရလားမရှိဘူးလားတပောအဲ့ကြောင့်မပါရေးမယ်မာမုနိ is greater greater than the greater ရဲ့ super rated ကတွေ greater ဆိုတာဘာပြောပါလားဒီ2ပြောတာမလားကိုမလေးတွေအဲ့လိုမျိုးဒီ2မွားကြတယ်မှာဆိုတော့သူကဒန်းထည့်ရတယ်ဒန်းဒီမှာအန်ဒီယာသားထည့်မယ်နော်ဒန်းအန်ဒီယာသားဘကိုးတိုင်းအင်မန္တလေးဘာသာပြန်မယ်မာမုနိဒီတဲ့အင်မန္တလေးမန္တလေးမှာဒန်းအန်ဒီယာသားဘကိုးတာတခြားဘုရားတခုတလေထက် is greater ပါတော့ပိုရေးကြီးကျယ်တယ်တခြားဘုရားရဲ့ပုံကြီးကျတယ်ဆိုတော့မာမုနိကဘာပြောတာလဲအကြီးကျယ်ဆုံးအဲ့လိုမျိုးသိသွားပြီနောက်တယ်မူလဝါကျသည်ပတ္တနံပါတ် 7 နဲ့တူတယ်နော်ပြောင်းရမယ့်ဝါကျသည်ပတ္တနံပါတ် 3 နဲ့တူတယ်ပြောင်းရမယ့်ဝါကျကပါတော့ပတ္တနံပါတ် 3 တကယ်တော့ဒါပတ္တနံပါတ် 3 ကိုပြောင်းတာဒါနောက်ကမသိမပါလားမပိုင်ရေးတာစာအုပ်ထဲမှာမပိုင်ရေးကွာနောက်မပါလားမပိုင်တော့ရေးမှတ်တာဒါလေးပဒနံပါတ်7ကအခုမူလဝါကျ
Umawa, the Pacific is the best ocean in the world. The Pacific the Moria, the either in the Wagababama, the deepest ocean of Maro. Nashainso, Naso, the Moria Pite, Taka, Nabam, Bata, Nabana Duraro, Seven Mabianji. Adagoma, Guma, Dana, Wajan, and Bounaga, number three, and do it, Amedima, any other little Biam, Marita Biamaro, any other. The Pacific is deeper than any other ocean in the world of Pedro. I'm a leve, deeper go by Bamaro, deeper. Then it any other table, ocean in the water. Look what I'm not. Shimbari. Number four, Mount Everest. Number four, Baro. Mount Everest, the higher peak in the world. Peak in the world. Mount Everest, Everest down the in the water, Baba Ma. The higher peak, the highest, I mean, the peaks are down to is beautiful. Shinna, Mount Everest, Everest down. Everest down, Baba Ma, I mean, so down to beauty. No, so I'm a Jimmy. Everett on a Bobita, the good lady, she not Jimmy. Mount Everett higher than any other peak in the world. Mount Everett, the Everett down the in the walk of Baba Ma. Then any other peak, the child, the good lady over, not the child baron, down to the baron, higher than Babino. Poe Mine, Shinna, the manga. Colamba is the most famous traveler in the world. Colamba, the Gababa Ma, most famous travelers of Baro. George Azo, Tribalas of Baro, Kidwa, Dia, Pide, or Colombia Pura Machu. Colombia is more famous than any other tribal in the war. Colombia, the in the war of Baba Ma. Then any other tribal Baro, the Cha, Kidwa de Baro, more famous of Baro, Poe George Ade. Naruda Kuzala is the most competent student in the class. Kuzala got in the class, then the most competent. Competent are Yojida. More competence are Yonji Zomo. So then Jana, Mimiko, Yonji Mushi, so Jana Pitel of Puramla. Ajama Bianjoleka, Kuzla is more competent than any other student in the class, Alupidwabi. Asheji, the most handsome man in GDFC. GDFC Mahara, Sheji Avaro, Yopianzo, Uzin the Baba, Manxa, Uzin the Babide. Ajamo, Asheji, more handsome than any other man in the in Myanmar, in GDFC. GDFC Mahara. No, then any other man, the child yanned a bodily tear. The child yanned it, what do you mean? She is more handsome, Baro. She is a bobby of Baro. Your piano, your laddie, elbow, and bumla. So, Peter of it, Janero. Legion, I hear me, Canada Yawi. My abido. And also, Don Little Middle Nepitavi. Legion and Idiot, boy, my papa, and middle young middle timbari. Tiba-tiba hari ni, ada poin bahagian mana? Aku sambil nanti aku dah siap, menurut ye, kalau bang ini kurang marah mana? Dia aku dah siap dulu lah. Esasai dulu lah. Emam, tuan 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 is most committed daughter in her family. Lulu Alibe, kau yang perlu yakin, ha? Sisi Ma is the most beautiful damsel in Komodo village. Sisi Maga Kumurin Yama Babido, Lava Zone, Dam says Babado, maybe your lady up here. Narugudwa. Jose Minto is the Espada driver in Kiyan Kiyama, Espada Zuadua, Chanye so. Madi Dishinai Lamboa. Interesting things are Gabado. Arsene is the most interesting thing in the world. Arsenega in the world of Baba Mabado, the more interesting things are Bado. Same with Azia Gazo and Nimbide. Ho ho laya. More in Nagarina Yebo, Asne is not a Yebo, not the more interesting of Yebo Miale. Machale, the ghetto, Poya, Macho, Abida. Hello, Matene, brother. No? The ghetto, hello, Matene. Poyo, I'm going to Asne crazy, no one. Dame. Bye, Yandu. Oh, dari entertainment ni, tapi ini ni, yang tu lama mah, mana ada si dari an piham ni dah jadi. Tak entertainment, bawa ye, ni mahu dia, mah piham apa mahu, dari piham baru jual mah, piham baru kau mah, mah ni, no? Tak baru, no, dah wajah banyak tu dia, kau orang kau bawa kau lagi pelu ya, no?
ဘောကြီးဖတ်ပြလဲကြာတာပဲရှိမယ်ဟိုးရောက်မယ်ဒီဘက်ကိုစာမျက်နှာ200ရီးသွားမလေးချင်းကနေမြန်မာလောက်မယ်မရဘနဲ့တစ်ဘက်ကစနေနဲ့တနင်္ဂနွေဘွာအကုန်သင်္ကန်းစာအကုန်လောက်မယ်နော်စနေတွင်လေးကိုပြီးအောင်လုပ်တနင်္ဂနွေကိုစာအုပ်ထပ်မယ်ဘောကြီးစီထပ်မယ်ဒီမှာလေကြာကြည့်မှမလို့အမားတွင်တော့လက်သေးစာကျွေးလိုက်မယ်တူဖို့များတယ်မလို့ကော်ပီသမားကြီးများလိုက်မယ်ဒီနေ့နော်ကဲဆိုသွားမယ်မေသက်ဆောင်ရင် the most in a justice to school girl in Kenya မေသက်ဆောင်ဒီတဲ့ in Kenya ခမ်းမြို့မှာ most in a justice in a justice ဆိုတာသူကဟို in a ရှိတဲ့ school girl ဆိုတာအကြောင်းသူလေးပေါ့ဖြစ်တယ်ပေါ့နော်ဒီအဲ့လိုမျိုးလေးပေါ့ကွာဆိုလိုချင်တာကဒါလေးတွေပဲရှိတယ်ဒီဥစားလေးတွေကိုသင်ပြီးသားလေးမှာကိုပန်းကိုမသိလို့ရှိရင်ဒီ channel လေးကောက်ကင်ပြီးတော့ကြည့်ပြီးတော့ဖတ်မှတ်ထားအဲ့မှာစာလေးမှာမှတ်ထားဘုန်းကြီးဖတ်စရာမလိုတော့မလုံးဝမရဘူးဆိုစာချဖို့ရင်သွားမေးလေကိုရတဲ့တဲ့စီနီယာကိုမေးပါပြောနေရလဲဟုတ်တယ်မလားမေးပြီးရေးမယ်ဒါ20ရှေ့မှာရှိတဲ့ရှေ့မှာလည်းပဲသင်ကန်းစာတိုင်းမှာလေ့ကျင့်ခန်းတွေမပေါ့လားအဲ့ဒါတွေကောင်ရေးကွာရေးပြီးတော့မလို့မပြတ်ပါတော့စနေတနေ့နေ့ရက်နော်တေချာလွတ်လဲအောင်အဲရင်းရေးမရေးတော့ဖောင်တင်းချင်းချတော့မှာပြင်ဆင်ထားတာတွေ့ရနော်အကြောက်တွေတဲတွေမှာခြားတန်နေလဲဆင်တင်ဖြစ်သွားပြီတင်းကိုနေလေးမလို့ငါချင်းလာချိုးမှာအိုးဘာဘောကနေပေါ့စော်တာကြီးပဲလုပ်နေတယ်ဖုံးပဲတောနေတယ်ဆိုတော့ပလန်ချထားတယ်နော်ညီလေးတွေလောအပ်ပေးလေးလုပ်ပါအောင်ဆိုလာလိုက်မယ်နော်ဘုန်းကြီးလာကြည့်တဲ့အခါမှာစောင်းနဲ့မျက်နှာနဲ့တွေ့ရင်တော့ငါမလို့နော်လုံးဝအလုပ်တက်မှာမထဲတော့ဘူး Okay, so that's all for today ပါဗျာ see you Monday ပါဗျာ See you Monday, bye.